ဆိုရင်မူကတော့မောင်လေးရဲ့အမားတို့ကတော့ဟိုဆိုရင်မူကတော့သူ့ဟာနဲ့သူတော့ရှိပေမဲ့တတိယရိယာနဲ့တော့သွားလာနေရတာပဲပေါ့ဟိုဒါပေမဲ့မလောက်လို့လည်းမရအောင်လေအမားတို့ကကလေးတွေအနာကတ်တော့အခုဆိုလူငယ်တွေရှေ့ရနေချီတက်နေအမားတို့ကမလောက်ဖယ်နဲ့နေအမားတို့ကအရန်ဟိုဟာရှက်ဖို့ကောင်းပါမယ်လောရဲ့ဒီမိုကရေစီရရှိရဲ့လောရဲ့လောရဲ့